ရှင်းမပင်ခိုင်စာလင်းကြီးမြို့နယ်စပယ်တောင်ကျေးစံတောင်နေရှိကံကုန်းကျေးရွာနယ်ခိုက်တရာခံဝေးတဲ့မိုးကျိုးဆော်လ်ဖျူရီအက်ဆစ်ဆက်ယုံအနှံ့သက်ကိုမခံနိုင်တာကြောင့်ကံကုန်းရွာသား900ဝန်းကျင်ဟာဆက်ယုံရွှေ့ပြောင်းပေးရေးအတွက်ဖေဖော်ဝါရီလ3ရက်နေ့ညနေပိုင်းကတောင်းဆိုမှုပြုလုပ်ခဲ့ပါတယ်။အဆိုပါမိုးကျိုးဆော်လ်ဖျူရီအက်ဆစ်ဆက်ယုံဟာရှင်းမပင်ခိုင်ရှိစပယ်တောင်နဲ့ကျေးစံတောင်တွေကကျင်းနီထုတ်ဖော်တဲ့အခါမှာအသုံးပြုတဲ့ဆော်လ်ဖျူရီအက်ဆစ်ထုတ်ပေးတဲ့ဆက်ယုံဖြစ်ပါတယ်။အဲဒီဆက်ယုံဟာအိမ်တော်စု680ခန့်နဲ့လူဦးရေ3800ကျော်ရှိတဲ့ကံကုန်းကျေးရွာအရှိပန်ဂိုက်100ခန့်အကွာမှာရှိပြီးကျေးရွာအထက်တန်းကျောင်းနဲ့လည်းဂိုက်100ခန့်သာဝေးတယ်လို့သိရပါတယ်။မိုးကျိုးဆော်လ်ဖျူရီအက်ဆစ်ဆက်ယုံရွှေ့ပြောင်းပေးဖို့အတွက်ဒေသခံတွေအနေနဲ့ဆန္ဒပြမှု6ကြိမ်ရှိပြီဖြစ်ပေမဲ့ထူးခြားမှုမရှိဘူးလို့ကံကုန်းဒေသခံတအူကဆိုပါတယ်။အဆိုပါဆက်ယုံကထွက်တဲ့အနှံ့သက်တွေဟာလေကြောင်းတင်တိုင်းဒေသခံတွေအနှံ့ရပြီးဖေဖော်ဝါရီလ3ရက်နေ့ညနေ 9:00 ခန့်မှာအနှံ့အယံဆိုးလာတဲ့အတွက်ရွာသားအလုံးထွက်လာရကနေ900ခန့်ထိစုဝေးမိကအစစ်ဆက်ယုံရွှေ့ပြောင်းပေးရေးဆက်ယုံမှုနဲ့တွေ့ဝင်ပေးရေးတို့ကိုဝိုင်းဝန်းတောင်းဆိုခဲ့ကြတာဖြစ်တယ်လို့ဒေသခံတွေကဆိုပါတယ်အခုလိုတောင်းဆိုမှုတွေပြုလုပ်ပြီးဖေဖော်ဝါရီလ3ရက်နေ့ည8:00ခွဲလောက်မှာစကိုင်းတိုင်းဒေသကြီးလုံခြုံရေးနယ်နယ်စပ်ရေးရာဝန်ကြီးဦးကြည်နိုင်စားလင်းကြီးမြို့နယ်အုပ်ချုပ်ရေးမှူးဦးကျော်တောင်းနဲ့ရဲမှုတအူးတို့ပါတဲ့အဖွဲ့ရောက်ရှိလာကဒေသခံကိုယ်စားလှယ်9ဦးဖွဲ့နဲ့ SS ဆက်ယုံဝင်းထဲမှာတွေ့ဆုံခဲ့ပါတယ်။ဒီလိုတွေ့ဆုံပြီးမှာတော့လုံခြုံရေးနယ်နယ်စပ်ရေးရာဝန်ကြီးဦးကြည်နိုင်ကစကိုင်းတိုင်းဒေသကြီးဝန်ကြီးချုပ်ကိုတင်ပြပေးကဒေသခံတွေကျေနပ်တဲ့အထိဖြည့်ရှင်းပေးမယ်လို့ပြောကြားခဲ့တဲ့အတွက်ည10:00ဝန်းကျင်မှာဒေသခံတွေလူစုခွဲခဲ့ကြတယ်လို့သိရပါတယ်။မိုးကျိုးဆော်လ်ဖျူရီအက်ဆစ်ဆက်ယုံကို2006ခုနှစ်မှာစတင်တည်ထောင်ပြီး2009ခုနှစ်ဧပြီလမှာစတင်လည်ပတ်ခဲ့ပါတယ်။2010ခုနှစ်ကစတင်ပြီး2012ခုနှစ်အထိကံကုန်းရွာသား14ဦးဟာလယ်ကျောင်းကင်ဆာ၊အသည်းကင်ဆာ၊အစာရင်ကင်ဆာ၊စရိတ်ကင်ဆာရောဂါတွေနဲ့သေဆုံးမှုတွေရှိခဲ့တယ်လို့ကံကုန်းကျေးရွာသားတအူးကဆိုပါတယ်။